ကျွန်တော်ဓာရရဘုံအနေနဲ့ပရိသတ်တွေထရာ TV ဖန်သားနေကြည့်တဲ့သူတွေကြပါတော့။အဲကျွန်တော်တို့ချစ်တဲ့သူတွေနဲ့ခွဲတဲ့သူတွေရှိလိမ့်မယ်။အင်အားကိုမတွေမိဘတွေဖြစ်ဖြစ်ရှိစားဖြစ်ဖြစ်ပေါ့နော်။အဲသူတို့တွေအတွက်ကျွန်တော်စီယူကင်းတခြင်းလေးဆုပြခြင်းပါတယ်။It's been a long day without you, my friend. I'll tell you all about it when I see you again. You come a long way from where we began. Oh, I'll tell you all about it when I see you again. When I see you again. Why you have to leave so soon? Why you have to go? Why you have to leave me when I needed you the most? Cause I don't really know how to tell you when the feeling goes wrong. I know we're in a better place, but it's always gonna hurt. Carry on. Give me all the strings I need. Carry on. It's been a long day without you, my friend. And I'll tell you all about it when I see you again. You've come a long way from where we began. Oh, I'll tell you all about it when I see you again. When I see you again. See you again on the channel so da ဒီအလေးအပိုက်လေးတွေကကြတော့ဒါဘယ်လိုမျိုးလေးလာပြီးတော့ဆက်ပြလဲမသိအာဒီအခုကျွန်တော်ဆိုရတဲ့ချင်းကအော် See you again original ဟိုဘော Charles Puth ဆိုထားတဲ့ original တဲ့ချင်းအော်အခု official နဲ့သူတို့လုတ်ထားတဲ့ချင်းကြတော့သူတို့ rap တွေနဲ့ပေါ့နော်အော်သူတို့ official နဲ့သူတို့ပြန်လုတ်တာအော်အဲ့လိုမျိုးဟုတ်အော် Woodslifer နောက်မှပြန် rap ပြီးထည့်တာ rap မပါခင်ကရိုးရိုးပါ Charles Puth ကသူ album တဲမှာအဲ့ဒါအရင်ထည့်ပြီးအော်ကျွန်တော်အခုမှသဘောပေါက်တယ်ဘုရားပြီးတော့ရတော့အခုဒီဆိုဖြစ်တဲ့အကြောင်းအရင်းလေးပြောပြပါအောင်အာ
ပထမဆုံးတော့တည်တည်ချင်းကိုအရန်ကြိုက်တယ်ဒုတိယအနေနဲ့တော့တည်ချင်းနဲ့တိုက်ဆိုင်တာလေးတွေလည်းများခဲ့ရပါတော့ဟောကျွန်တော်အနာမှာဆိုရင်အရန်ချစ်ခဲ့တဲ့အဖိုးအမေဆွေမပြန်ခင်တော့ကသူဟိုတွားခဲ့တယ်ပေါ့နော်အမေဆွေကပြီးတော့ဟိုကျွန်တော်အရန်ရည်ကြီးတဲ့ပုံကိုကြောက်ဟိုကျွန်တော်အဖေရဲ့နောက်အမေမအမေဟိုအရင်လာတော့ပဲသူတွားခဲ့တယ်ပေါ့နော်အဲအကြောင်းလေးနည်းနည်းတိုက်ဆိုင်လို့ကျွန်တော်ဆိုတာပါဟုတ်ကဲ့ကဲစိတ်မျောစရာပါပဲဟုတ်ကဲ့ဟုတ်အဲဆိုရင်ကျွန်တော်တို့စီမံခဏလေးကျန်ပါလေကျွန်တော်နောက်ထပ်အစီအစဉ်ရှိပါသေးရခင်ဗျာပြန်လာခဲ့ပါမယ်